အားလုံးမင်္ဂလာပါဒီလာမဲ့ဗန်ရဲ့ကပတ်ကာကွယ်ပွဲဘယ်သူနဲ့ဖြစ်နိုင်ကြီးအရှိဆုံးလဲဒါကျွန်တော်ရဲ့အမြင်လေးပါโอเคဆက်သွားရအောင်မနေ့ကမှလည်းက rival ကိုအလဲထိုးနဲ့နိုင်သွားတော့ပေါ့ကွာဒီသူရဲ့ပြင်းလွန်းလာတဲ့ညာဝက်လက်တီးတဲ့တစ်ချက်တည်းနဲ့မောက်သွားတာပဲ rival ကလက်တီးအထက်နှုံများပေမဲ့ပါဝါနဲတယ်မန္တကကလက်တီးအထက်နှုံတော့နဲတယ်ဒါပေမဲ့ပြင်းတယ်ပတ်ဒီကပလီရလည်းမစိုးဘူးဟဲ့အဲ့မှာ तू ကနိုင်သွားတော့ဟိုဗန်ရဲ့ဒီလာမဲ့ကပတ်ကာကွယ်ပွဲအကြီးခုံလေးတွေနည်းနည်းဖြစ်သွားကြအောင်အရင်တော့ဂျပန်နဲ့ဖြစ်မလို့နဲ့နောက်တော့လည်းဘန်ဒိုဂျာလည်းလာလိုက်သေးတယ်အခုကလည်း ranking အဆင့်1နဲ့အဆင့်6နဲ့ranking အဆင့်2နဲ့ ranking အဆင့်2နဲ့အဆင့်6နဲ့ဒီ US promotion ဘက်ကပေးတွေ့တော့ပြောစရာစကားတွေရှိလားဘန်ကဘယ်သူနဲ့ကပတ်ကာကွယ်ရမလဲဆိုတော့ဒီဘန်ဒိုဂျာတော့မဖြစ်နိုင်ဘူးဗျဘန်ဒိုဂျာတော့ဘေးဖယ်လို့ရဘန်ဒိုဂျာကဟိုတလောတော့သူဗီဒီယိုတင်လာတော့သူရသေးတယ်ဗာလေကျသူလက်တစ်ဖက်လေးနဲ့လေ့ကျင့်ခန်းနဲ့လောက်နေကျွန်တော်ထင်တယ်အဲ့ဒါအရှက်ပြေပဲဘာလို့သူကလည်းဒီဝက်တိုင်းမှာသူကလည်းဆရာကြီးတပါးပဲလေအရင်တော့ကပတ်ကို၄ခါကာကွယ်နိုင်ခဲ့တဲ့ fighter ကန်ဝင် fighter လို့လည်းပြောရလည်းမမှားပါဘူးသူကလည်းဗန်နဲ့ပွဲမှာအစောကြီးပွဲပြတ်သွားတော့သူခင်ဗျာလည်းရှက်ကန်းနဲ့ထားလို့မိတယ်လို့ထင်ပါတယ်ဒီလိုမျိုးလေးကြည့်ကန်လေးတွေသူရဲ့ဟိုဗလာသူရဲ့အသင်းဘော်တွေကတောင်းဆိုတယ်ဗောနော်ဗန်နဲ့ဟိုသူနဲ့ဗလာဗန်နဲ့ဘန်ဒိုဂျာနဲ့ကပတ်အရင်ဆုံးပြန်ပေးကာကွယ်ဗောဂျန်နဲ့ဖိုက်တာတွေနောက်မှပေးစော်ခိုင်းတယ်ဗောအပရိုမိုရှင်ကတော့ဘာမှတော့မပြောလာသေးပါဘူးဗန်ကိုဘယ်သူနဲ့ကပတ်ပေးကာကွယ်မလဲဆိုတာโอเคကျွန်တော်အမြင်မှာတော့ဒီဘန်ဒိုဂျာကိုပေးဖယ်ထားလိုက်နောက်မှနဲ့ကတ်နဲ့ဒီတိုင်ရာနဲ့ဒီဖိုက်တာတွေကဘယ်သူအဖွင့်အရာအများဆုံးလဲကျွန်တော်အမြင်မှာတော့မှနဲ့ကတ်ဒီဂျပန်ဖိုက်တာလည်းအဖွင့်မရှိဘူးလားရှိတယ်နဲတယ်ဂျပန်ဖိုက်တာတစ်ဖြည်းနဲ့တက်လာတဲ့ဖိုက်တာမနဲ့ကတ်နဲ့ဒီဂျပန်ဖိုက်တာနဲ့ဟိုနာမည်ချင်းရှင်းလိုက်မယ်ဆိုရင်ဒီမနဲ့ကတ်ကပို့ပြီးတော့နာမည်ကြီးတယ်လို့မြင်ပို့ပြီးတော့ပါဝါရှိတယ်အဲ့ဒီအခွင့်အရေးသူလည်းရတဲ့တယ်လို့မြင်တယ်ဘာလို့ဆိုတော့ကိုအရင်တော့သူ့ဘယ်နဲ့အခွင့်အရေးပေးတယ်ဘိုးရှင်ဘက်ကအခွင့်အရေးပေးတယ်သူကလည်းအမှကိုနေနဲ့ဘယ်လိုပြောမလဲ rival နဲ့သူများတွဲထားတာသူကလည်းခြေထောက်နာပြီးတော့ကျွန်တော်တို့ fighter ရေးကသူ့နေရာဝင်ပြီးတော့အစားထိုးပြီးတော့ rival နဲ့ပြန်တီးတော့မှကျွန်တော် fighter နိုင်ပြီးတော့အခု champion ထိရောက်သွားတော့ဗောသူရဲ့ကျေးဇူးမကင်းလို့ပြောရမယ်ဗန်ရဲ့ကျေးဇူးရှင်ဘမှနဲ့ကတ်ကအဲ့ဒီခွင့်ရသူပြောတော့သူရတဲ့နော်ဗောဒီဟိုနေနဲ့ဗန်နဲ့ကပတ်ကာကွယ်မဲ့ပွဲမှာကို promotion ဘက်ကလည်းလာမဲ့ဖြစ်ပေါ်ရတယ်21ရက်မှာ Houston မှာပွဲကျင်းပမယ်လို့ကြေညာထားပြီးသားအစောပိုင်းကတည်းကကျွန်တော်ထင်တယ်ဒီမန်ကတ်လည်းဖြစ်နိုင်ကြများတယ်သူတို့ဟို level ကြီးကြည့်မလား level ကြီးရှင်ကြည့်မယ်ဆိုရင်ဒီဂျပန်ဖိုက်တာနဲ့မန်ကတ်နဲ့ level ကြီးရှင်ကြည့်မယ်ဆိုရင်မန်ကတ်ကပို့ပြီးတော့နာမည်ကြီးတယ်ဟိုဂျပန်ဖိုက်တာနာမည်ကြီးတာမဟုတ်ကြီးတော့ကြီးတယ်ဒါပေမဲ့ပါဝါနည်းသေးတယ်လို့ကျွန်တော်မြင်တယ်ဒီဟိုဘာလဲ promotion ဘက်ကပေးကင်တွယ်မယ်ဆိုလို့ရှိရင်ပါဝါနည်းသေးတယ်ကျွန်တော်အမြင်မှာဗောလေခုနေ့မှလည်းကတ်ပို့ပြီးတော့ပါဝါကြီးတယ်လို့မြင်တယ်ဘာလို့ဆိုတော့ဒီ fighter ရဲ့ fan ဆိုတော့ကောင်းတယ်မန်ကတ်ပို့ပြီးတော့ကောင်းတယ်လို့မြင်လို့ကျွန်တော်မန်ကတ်နဲ့လာမဲ့ပွဲမှာဒီဂျော်ရှူအာဘာနဲ့တွေ့မယ်လို့ကျွန်တော်မြင်တယ်ဗောနော်โอเคနောက်ပွဲပြီးတော့မန်ကတ်ပါတယ်ပြောသွားလဲဂျော်ရှူအာဘာမှာသူကိုသူပါဗောနော်ဂျော်ရှူအာဘာသူဘေဘီတော့တောင်းတယ်ဗျာနောက်သူလည်းထပ်ဆင်ခေါ်တယ်နောက်ဟိုနေတင်းတော့မေးတယ်သူ့နေနဲ့တိုင်ရာနဲ့သူကနာမည်ကြီးတယ်သူပြောတာ
စာတင်ချတတ်တဲ့လူတွေသိမှာပေါ့တယ်ဗာလဲနင်းနဲ့ပေါ့6မရဘူးဆိုတာနင်းနဲ့ပေါ့4ပဲရပဲသူပြောချင်တဲ့ဘက်ကသူနဲ့ဟိုနဲ့သူနဲ့တိုင်တာနဲ့သူကပို့ပြီးတော့နာမည်ရှိတယ်သူနဲ့တကယ်လို့သူနဲ့ပြေးဟိုဗန်နဲ့ပြေးဆော်မယ်ဆိုရင်လူကပို့ပြီးတော့စိတ်ဝင်စားပဲလို့အဲ့ဒီအတိတ်ပဲပေါ့နော်โอเคကျွန်တော်မြင်မှာတော့နောက်တော့လဲသူဘန်ကိုစိတ်ခေါ်တော့ဗောနော်ဘန်ကသူ့ဘယ်လိုတော့ပြန်လဲဆိုတော့မင်းအာဒီမရောက်နဲ့တဲ့မင်းအာဒီမရောက်နဲ့ပြောအများများပြောလို့ရှိရင်လက်ဘင်းနာတယ်တဲ့လာခဲ့ဗောโอเคဘန်ကလည်းမကြောက်မရွံ့ပဲဘန်ဆိုတော့ fighter ကလည်းလေစင်ခေါ်သူဗျာမများဘူးโอเคကျွန်တော်မြင်မှာတော့ဒီမှာနဲ့ကန်အတိတ်တော်ဆုံးလို့တော့မြင်ပါတယ်โอเคကျွန်တော်အစီအစဉ်ဒီတစ်ပတ်ရနာကိုပြုပါ